မင်္ဂလာပါခင်ဗျာ AOD ကပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့စက္ကစရဲ့တည်ငြိမ်ရေးကြိုးပမ်းမှုဘယ်ရောက်နေပြီလဲဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ AOD မြန်မာပိုင်းသတင်းတောက်ချုပ်ကြော်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ AOD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုကြော်ခါဟုတ်ကဲ့အခုကတော့အားလုံးမြင်တဲ့အတိုင်းပဲပေါ့လေစစ်ကောင်စီကတော့ဒီတိုင်းပြည်ကိုတည်တည်ငြိမ်ငြိမ်နဲ့ထိန်းကျောင်းနိုင်တယ်ဆိုတဲ့ဟာကိုပြဖို့အတွက်ကိုဟလာဒီပြည်သူလှုပ်ရှားမှုတွေကိုကြမ်းကြမ်းကြုတ်ကြုတ်ကင်တွယ်ပြီးတော့တည်ငြိမ်ရေးကြိုးပမ်းမှုတွေလှုပ်ဆောင်နေတာကိုတွေ့ရပါတယ်ဆိုတော့အာဏာသိမ်းတဲ့တပ်တန်းကလည်းနှစ်ပြည့်တော့မှဖြစ်တော့သူ့ရဲ့ဟလာဒီတည်ငြိမ်ရေးကြိုးပမ်းမှုခီးကဘယ်လောက်ထိရောက်နေပြီလဲဆိုတာနဲ့ပတ်သက်ပြီးတော့ဗောလေအရင်ဆုံးဆွေးနွေးပေးပါအောင်ကွာဟုတ်ကဲ့ကိုကြော်ကဒီအောင်မဖြစ်ခင်ကျွန်တော်တခုပြောချင်တာတော့လေဒီဒေါ်ဆန်းစုကြည် NLD အစိုးရရဲ့ဒီစီးပွားရေးအကြံပေးလုပ်ခဲ့မှုတယ်ပြီးတော့ထောင်ထဲမှာနေခဲ့ရတယ်ပြီးတော့အခုလွတ်သွားပြီဩစတြေးလျနိုင်ငံသားရှောင်းတန်နယ်ပြောတဲ့စကားတစ်ခုရှိတယ်မြန်မာနိုင်ငံကိုအုပ်ချုပ်နေတာကတော့အယူတွေအုပ်ချုပ်နေတယ်ဆိုတာမျိုးသူကပြောခဲ့တယ်သူထောင်သူသွားတဲ့အချိန်မှာဒီမီဒီယာတွေကိုသူပြောခဲ့တာပေါ့နော်သူစကားကကျွန်တော်တင်တယ်မှန်တယ်ပေါ့နော်မှန်တယ်လို့ကျွန်တော်ပြောလိုက်ရဘာကိုယူတာလဲဆိုအာနာကိုယူတာလားဒါမှမဟုတ်တကယ်ပဲ psychologically တကယ်ပဲစိတ်သက်ပြတ်ပြားနေတဲ့သူတွေကအုပ်ချုပ်နေတာလားဆိုတာလေးတော့ကျွန်တော် remind လုပ်ချင်တယ်အသိပေးချင်တယ်ဆိုတော့တိုင်းပြည်ကိုဘယ်သူတွေအုပ်ချုပ်နေတာလဲဆိုတာကို Sean Turnell ဖွင့်ဆိုသွားတာလေးကိုကျွန်တော်ပြောချင်တော့မြန်မာပြည်အယူတွေအုပ်ချုပ်နေတယ်ဆိုတာဟာသူကပြောသွားတယ်ဆိုတော့ခုနတည်ငြိမ်ရေးပေါ့နော်တည်ငြိမ်ရေးဆိုတဲ့အခါမှာအခုအာဏာသိမ်းတဲ့ဆန်နေစပြီးတော့သူတို့လုပ်ပြနေတာအာဏာသူတို့လက်ထက်မှာရှိတယ်တိုင်းပြည်ကိုတည်ငြိမ်သူတို့ထိန်းနိုင်တယ်အဲ့တော့ energy နိုင်ငံတွေနိုင်ငံတကာကသူကအဓိကပြနေရတာဖြစ်တယ်ဒါပေမဲ့အခုအချိန်ဒီမအောင်မြင်သေးတာကိုကျွန်တော်တွေ့ရတယ်နံပါတ်3အရေးကြီးဆုံးအခက်အခဲဆုံးအချက်ကတော့ဘာလဲဆိုတော့အဲ့ဒီအာဏာနဲ့တည်ငြိမ်မှုရှိသွားပြီးသူက legitimacy လို့ခေါ်တယ်တရားဝင်မှုကိစ္စပေါ့နော်တရားဝင်မှုကိစ္စကိုလုပ်ဖို့အတွက်သူက2023မှာရွေးကောက်ပွဲလုပ်ဖို့ဆိုတဲ့လေသံကိုစပြီးပြစ်လာတာကိုကျွန်တော်တွေ့ရတာဖြစ်တယ်အဲ့ဒီ message ကိုသူကမနှစ်ကောင်ဒီနှစ်ကောင်အထူးသဖြင့်ဒီနှစ်မှာဆိုရင်ဒီ message ကိုသူကဆက်လက်မတက်ပေးလာခဲ့တာကိုကျွန်တော်တွေ့ရတာဖြစ်ပါတယ်ဟုတ်ကဲ့ဒီရန်ကုန်မန္တလေးနေပြည်တော်လိုနေရာမျိုးမှာတည်ငြိမ်ရေးကြိုးပမ်းမှုတွေကအတိုင်းအတာတစ်ခုထိရောက်တယ်လို့တော့ပြောလို့ရတာမှန်ပေမဲ့ပေါ့လေဒါပေမဲ့ပြည်နယ်နဲ့တိုင်းဒေသကြီးတော်တော်များများမှာတော့ဟာလာစစ်ကောင်စီကဒီအုပ်ချုပ်ရေးရန်တွေပျက်စီးသွားတာတော်တော်များများဆုံးရှုံးသွားတာတွေရှိပါတယ်ဒါတွေကဟာလာနေချင်းတရက်ထဲတစ်လထဲတစ်နှစ်ထဲနဲ့ပြန်ပြီးတိဆောက်ဖို့ဆိုတာမလွယ်ကူပါဘူးဘာကြောင့်လဲဆိုတော့ဒီနေရာတွေမှာဒီလက်နက်ကင်ဒီခုခံမှုတွေကအင်အားတွေတဖြည်းဖြည်းနဲ့ပိုကောင်းလာတာရှိတယ်ဆိုတော့အဲ့လိုနေရာမျိုးတွေမှာစစ်ကောင်စီကဒီဘက်မှာလည်းတည်ငြိမ်ချောင်းပြမယ်ဆိုတဲ့ဟာမျိုးလုပ်နေပေမဲ့အဲ့ဒီတိုင်းနဲ့ပြည်နယ်တချို့မှာလာဥမာစကိုင်းလို့မကွေးလိုနေရာမျိုးတွေမှာဆိုလို့ရှိရင်တကယ်ကိုပြည်သူလူထုနေတဲ့ကြေးရွာတွေကိုမြေလံမီးတိုက်စနစ်နဲ့လှုပ်ဆောင်နေတာတွေလာဒီတပ်ဖြတ်မှုတွေကိုကျူးလွန်နေတာတွေနေ့စဉ်ရက်ဆက်လုပ်နေတာရှိပါတယ်ဆိုတော့အဲ့ဒီလိုနေရာမျိုးတွေမှာတော့တည်ငြိမ်ဖို့ဆိုတာခုနလိုပြောသလိုတရက်တစ်လတစ်နှစ်နဲ့ဘလို့မှမဖြစ်နိုင်ဘူးပေါ့နော်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့လည်းသုံးသပ်ပါအောင်ကောဆိုဟုတ်ကဲ့ကိုကျော်ကဒီရန်ကုန်နဲ့မန္တလေးမြို့တွေမှာဆိုရင်တော့အတော်ကိုပြန်ပြီးစီကားနေတာတွေ့ရတယ်တည်ငြိမ်လာတာကိုတွေ့ရတယ်တစ်ချိန်တည်းမှာပဲဒီလိုပျော်ပွဲရှင်ပွဲတွေကိုလုပ်ဖို့ပျော်ပွဲရှင်ပွဲတွေနဲ့စီစီကားပြောင်းလုပ်ဖို့သူစ조사နေတာကိုကျွန်တော်တွေ့ရတယ်ပေါ့နော်ဒါပေမဲ့ခုနမေကွန်းထဲမှာပါတယ်လို့ပဲစကိုင်းလိုနေရာမျိုးမှာအထူးသဖြင့် PDF တွေဟာ NUG ထောက်ခံတဲ့သူတွေများတဲ့နေရာမျိုးမှာဆိုရင်ဒီစစ်တပ်ကိုစစ်ကောင်စီကိုစန့်ကျင်တော်လှန်တဲ့အုပ်စုတွေလက်နက်ကိုင်အုပ်စုတွေရှိနေတဲ့နေရာမျိုးမှာဆိုရင်တော့ရွာတွေမှာရွာတွေကိုဝင်ပြီးတော့မီးလောင်တိုက်သွင်းတာတွေမြေလံစနစ်ကျင့်သုံးတာတွေအခုတည်းကကျင့်သုံးနေတာကိုအခုတည်းကကျွန်တော်တို့တွေ့နေရတာဖြစ်တယ်နေ့စဉ်နှီးပါလုပ်နေတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်ဆိုတော့ပြီးခဲ့တဲ့ဒီဇင်ဘာလ10ရက်နေ့ကနိုင်ငံတကာလူ့အခွင့်အရေးနေ့မှာဆိုရင်လည်းနေပြည်တော်မှာပဲစစ်ကောင်စီဥက္ကဋ္ဌကနေပြီးတော့လူ့အခွင့်အရေးနေ့မှာသူကမိန့်ခွန်းပေးခဲ့တယ်ပေါ့နော်အဲ့မိန့်ခွန်းပေးနေတဲ့အချိန်မှာပဲအဲ့နေ့မှာပဲစကိုင်းမှာရှိတဲ့ရွာတွေကိုဝင်ပြီးတော့မီးရှို့ခဲ့တယ်အိမ်မောင်း100ကျော်သူတို့မီးရှို့ခဲ့တာကျွန်တော်တို့တွေ့ရတယ်ပေါ့နော်ဆိုတော့ဒါမိနစ်ကြောင်တိုက်ပြီးတော့ကိုဒါလုံနေတယ်လို့ကျွန်တော်တို့ပြောလို့ရတယ်ဒါကြောင့်လည်းပြည်တွင်းမှာရောပြည်ပမှာရောအထူးသဖြင့်ပြည်ပမှာဆိုရင်အဖွဲ့အစည်းတွေကလူ့အခွင့်အရေးနဲ့ပတ်သက်တဲ့အဖွဲ့အစည်းတွေကနေပြီးတော့မြန်မာစစ်ကောင်စီကိုစစ်ရာဇဝတ်ကောင်တွေ war criminals တွေဆိုပြီးတော့သတ်မှတ်ပြီးတော့ပြစ်တင်ရှုံချထားတာကိုတွေ့ရတယ်။ပြည်တွင်းမှာဆိုရင်လည်းကျွန်တော်မနှစ်ကဆိုရင်ဗိုလ်ချုပ်ကြီးမရောက်နိုင်ဘူးပြည်သူတွေကနေပြီးတော့
အလောင်းစီသူမင်းလို့တော့ဘွဲ့ပေးခဲ့တာမျိုးကျွန်တော်တွေ့ရတာဖြစ်တယ်ပေါ့နော်ဆိုတော့ဒါတွေကြောင့်ပဲကျွန်တော်မြင်တာကတော့သူကတည်ငြိမ်မှုထိန်းပြနေတဲ့အချိန်မှာပဲအတင်းစ조사နေတဲ့အချိန်မှာပဲအဲ့လိုသူလက်နက်ကင်ပုံကန်နေတဲ့သူစစ်ကောင်စီကိုစန့်ကျင်တဲ့အုပ်စုတွေရှိတဲ့နေရာတွေမှာလူမဆန်တဲ့ခြေလုံးလက်လွန်လူခွင့်ကြိုးဖောက်မှုတွေကိုအကြီးအကျယ်ဆက်ပြီးလုပ်နေတာကိုကျွန်တော်တွေ့ရတာဖြစ်တယ်ဒါကြောင့်လည်းကြာသေးငယ် American လွှတ်တော်မှာBurma Act ကိုကျွန်တော်တို့အတည်ပြုခဲ့တယ်ပေါ့ဒီထဲမှာဘာတွေပါလဲဆိုရင်ခုနမြန်မာစစ်ကောင်စီကိုစန့်ကျင်နေတဲ့အဖွဲ့တွေ NUG PDF ဆိုတဲ့နာမည်ကိုထူးထူးခြားခြားဖော်ပြသွားတာကိုကျွန်တော်တွေ့ရတယ်ပေါ့နော်ဒါတွေကိုအကူအညီပေးဖို့မြန်မာဒီမိုကရေစီပြန်လည်ရှင်သန်ရေးလုပ်ဖို့ရှင်သန်ရေးကိစ္စတွေကိုအကူအညီပေးဖို့ကိစ္စတွေပါမှန်းတွေ့ရပါတယ်ဆိုတော့ဒီဘက်မှာစစ်ကောင်စီကိုစန့်ကျင်တဲ့အုပ်စုတွေအတွက်ဒါဆေးတစ်ခွက်ဖြစ်တယ်လို့စစ်ကောင်စီအတွက်လည်းဒါကောင်းတဲ့လက္ခဏာမဟုတ်ဘူး။ဘာကြောင့်လဲဆိုတော့အရေးယူပိတ်ဆို့မှုတွေပို့ပြီးတော့ရှိလာနိုင်တယ်။အဲ့လိုရှိတဲ့အခါမှာစီးပွားရေးရေးပိတ်ဆို့မှုတွေလည်းအများကြီးပို့ပြီးတော့ရှိလာနိုင်တယ်လို့ကျွန်တော်တို့သုံးသပ်လို့ရပါတယ်။ဒါကိုကြည့်မယ်ဆိုရင်နိုင်ငံရေးရောစီးပွားရေးရောတိုင်းပြည်ကိုတည်ငြိမ်အောင်ထိန်းနိုင်မှာမလားဆိုတာကျွန်တော်မေးခွန်းထုတ်အောင်ဖြစ်ပါတယ်။နောက်တစ်ခုကဒါဆီယန်ကစစ်ကောင်စီကိုလက်မခံသေးရရှိတယ်။နောက်နိုင်ငံတွေကလက်မခံတဲ့အပြင် economic sanction နဲ့စီးပွားရေးပိတ်ဆို့မှုလုပ်တာရှိခဲ့တယ်။ဒါအပြင်အခုဒီမြန်မာတမန်ကြီးဦးကျော်မိုးထွန်းပေါ့နော်ကိုလည်း UN မှာပဲပြန်ပြီးတော့ဒီဘက်ကဒီမိုကရေစီအားစု NUG ရဲ့ကိုယ်စားလှယ်ပြည့်နဲ့ဆက်လက်ပြီးထားရှိတာကျွန်တော်တို့တွေ့ရတယ်ဒါလည်းဘာကိုပြလဲဆိုရင်စစ်ကောင်စီအတွက်ဒါအနှုတ်လက္ခဏာပြတဲ့အချက်တစ်ချက်ပဲလို့ကျွန်တော်တို့ တွက်ဆလို့ရပါတယ်ကျွန်တော်တို့ကလည်းမြင်ခဲ့ရ1988ကဖြစ်ခဲ့တဲ့အရေးခင်းအာဏာသိမ်းခဲ့တယ်ပြီးတော့အဲ့နောက်ပိုင်းမှာအာဏာရှင်စန့်ကျင်လှုပ်ရှားမှုတွေကရှိခဲ့တယ်ပြည်တွင်းမှာပြည်ပမှာနေဆက်မှာရှိခဲ့တယ်ဟာဒီမှာဆိုရင်တော့ပြန်ကြည့်မယ်ဆိုရင်တော့အဲ့ချိန်တော့နဝတအနာဖာဒီတိုင်းပြည်ရဲ့အခြေအနေကိုတစ်နှစ်လောက်တွင်းမှာဒီညောင်ပြန်ပြီးထိန်းချုပ်နိုင်တယ်လို့ကျွန်တော်တို့ပြောလို့ရတာပေါ့နော်။တိုင်းသားအဖွဲ့အချို့နဲ့လည်းသူက ceasefire လို့ခေါ်တဲ့ပြစ်ခဲ့တဲ့ဆဲသူလုပ်နိုင်ခဲ့တယ်ပေါ့နော်။ဒါပေမဲ့အခုစစ်ကောင်စီကတော့အာဏာသိမ်းတဲ့အချိန်ကနေစပြီးတော့အခုချိန်ထိစီးမားတဲ့စိန်ခေါ်မှုတွေအပြင်သူ့ကိုစန့်ကျင်တဲ့အဖွဲ့အစည်းတွေကအပြည်တွင်းမှာပြည်ပမှာအတုနဲ့ဒဏ်နဲ့ရှိနေသေးတယ်။ဒါအပြင်မြန်မာပြည်သူအများစုကလည်းသူ့ကိုအခုတည်းစန့်ကျင်နေစေဖြစ်တယ်လို့ကျွန်တော်တို့မြင်လို့ရပါတယ်။ဒါကတော့88နဲ့မတူတဲ့နောက်က1988နဲ့မတူတဲ့ခြားနာချက်တစ်ခုပေါ့နော်။ဒါကြောင့်လည်းစစ်ကောင်စီကအကြက်တဲအခုချိန်နဲ့ရင်ဆိုင်နေရလို့ကျွန်တော်ပြောလို့ရပါတယ်။အခုနပြောသလိုမျိုးပေါ့လေဒီရန်ကုန်မန္တလေးနေပြီးတော့လောက်ကိုကြည့်ပြီးတော့ပေါ့ဒီတနိုင်ငံလုံးတည်ငြိမ်နေတယ်ဆိုတဲ့အခြေအနေမျိုးပြောလို့မရဘူးပေါ့နော်ခြုံပြောရမယ်ဆိုလို့ရှိရင်ဆိုတော့ဒီနေရာတော်တော်များများမှာအုပ်ချုပ်ရန်တရားတွေဆုံးရှုံးထားတယ်ဆိုတော့ဒီနေရာတွေကိုခုနပြောသလိုပဲနေချင်းလာချင်းနှစ်ချင်းနဲ့ပြန်ပြီးတော့တိဆောက်ဖို့ဆိုတာလဲတစ်ဖက်မှာလဲလက်နက်ကင်ဖွဲ့စည်းတွေအများကြီးရှိနေတာခုခံတော်လှန်မှုတွေအများကြီးရှိနေတာဆိုတော့တရားကိုတည်ငြိမ်ဖို့အမြန်လုပ်ဖို့မလွယ်ကူဘူးပေါ့ဒါကြောင့်ဒီသူတို့ပြောနေတဲ့စစ်ကောင်စီရဲ့ခေါင်းဆောင်နဲ့သူတို့ရဲ့စစ်အုပ်စုကပြောနေတဲ့ဒီလာမဲ့နှစ်မှာလာရွေးကောက်ပွဲပြုလုပ်မယ်ဆိုတဲ့အခြေအနေဟာအဲ့ဒီတည်ငြိမ်ရေးအခြေအနေနဲ့တိုင်းကြည့်လိုက်မယ်ဆိုလို့ရှိရင်ဖြစ်နိုင်မှာမလားပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ဘယ်လိုမြင်လဲကွန်စောအနေနဲ့ကျွန်တော်မြင်တာကခုနပြောခဲ့သလိုပဲရွေးကောက်ပွဲရတော့စစ်ကောင်စီအတွက်အရန်ရေးကြီးတဲ့ခြေလှမ်းတစ်ခုပဲဖြစ်တယ်ဒါပေမဲ့ရွေးကောက်ပွဲကိုတကယ်လုံနိုင်မှာမလားဆိုတာအားလုံးအမေကိုထုတ်နေကြတိုင်းပြည်မှာတည်ငြိမ်မှုမရှိဘူးတိုင်းပြည်မှာတည်ငြိမ်မှုမရှိဘူးစစ်ကောင်စီပေါ်မှာယုံကြည်မှုဘယ်သူမှယုံကြည်မှုမရှိဘူးဆိုတော့ပေါ့ဒါပေမဲ့စစ်ကောင်စီရဲ့ရွေးကောက်ပွဲကိုအဓိကထောက်ခံတဲ့ပါတီတချို့ထဲမှာပါတာတော့ကျွန်တော်တို့အားလုံးသိကြတဲ့အတိုင်းပဲကြက်ခိုင်ဖွံ့ဖြိုးရေးပါတီပေါ့နော်စစ်တပ်ကမွေးထုတ်ထားတဲ့ပါတီတစ်ခုပေါ့နော်ဒီလိုမျိုးပါတီကတော့ဒီရွေးကောက်ပွဲကိုဒီရွေးကောက်ပွဲအိမ်မက်မက်နေမှာတော့အမှန်ပဲဒါပေမဲ့ကျွန်တော်ထင်တယ်ရွေးကောက်ပွဲဖြစ်နိုင်ပါမလားဆိုတဲ့အတန်တွေမိကုန်းတွေရှိနေတယ်လို့ဒီရွေးကောက်ပွဲကိုစန့်ကျင်ရမယ်ဆိုတဲ့အတန်တွေကလည်းပို့ပြီးကြားလာတာကိုကျွန်တော်တို့တွေ့ရတယ်စစ်ကောင်စီကိုယ်တိုင်ကတရားမဝင်တဲ့အဖွဲ့အစည်းတစ်ခုဖြစ်တယ်အာဏာကိုလုထားတဲ့အဖွဲ့အစည်းတစ်ခုဖြစ်တယ်ဒါအပြင်အခုချိန်မှာဖက်စစ်တပ်ဆိုပြီးတော့လဲစစ်ရာဇဝတ်ကောင်တွေဆိုပြီးတော့လဲပြည်တွင်းမှာရောနိုင်ငံတကာမှာရောအပြစ်တင်ဝေဖန်နေကြတာဖြစ်တယ်ဒီလိုလူတွေကျင်းပရွေးကောက်ပွဲကဘယ်လိုလုပ်ပြီးတော့တမာတမတ်ရှိနိုင်ပါမလဲဒီလိုလူတွေကျင်းပတဲ့ရွေးကောက်ပွဲကိုအတိမပြုတ်စရာမလိုဘူးဆိုတဲ့အတန်တွေအခုချိန်ထိပြည်တွင်းမှာပြည်ပမှာထွက်နေတာဖြစ်ပါတယ်ဒါကြောင့်လည်းကျွန်တော်ထင်တယ်ဒီစစ်ကောင်စီနဲ့ပေါင်းပြီးတော့ဒီရွေးကောက်ပွဲဝင်မယ်ဆိုရင်ဒါဖက်စစ်တပ်နဲ့ပေါင်းတာပဲဆိုပြီးတော့ပြောတဲ့ဝေဖန်တဲ့အတန်နဲ့ကျွန်တော်မကြသေးခင်ကအင်တာဗျူးတစ်ခုမှကျွန်တော်ကြားလိုက်ရတာမျိုးရှိတယ်ဆိုတော့ဒီစစ်ကောင်စီကရွေးကောက်ပွဲလုပ်မယ်ဆိုရင် PR စနစ်နဲ့ခြိပြီးတုပ်ပြီးတော့ကြက်ကန်ဖွံ့ဖြိုးရေးပါတီကိုပြန်ပြီးအာဏာရဖို့ဒါမှမဟုတ်လည်းဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကိုယ်တိုင်တမရလုပ်ဖို့ဖြစ်တယ်ဆိုတော့
အမြင်တွေကအခုတည်းကရှိနေပြီလားဖြစ်ပါတယ် အဓိကတော့စစ်တပ်ကတက်ဆိုးရှည်ဖို့ပေါ့နော်စစ်တပ်တက်ဆိုးရှည်ရှည်နဲ့ စစ်တပ်ဆက်ဆိုးရှည်ဖို့ဆိုတာမြန်မာပြည်သူပြည်သားတွေစစ်ကြုံဖြစ်နေဆက်ပြီးနေရမယ်ဆိုတော့သဘောကိုပြောတာပါပဲဆိုတော့ကျွန်တော်မြင်တာတော့ဒီရွေးကောက်ပွဲဖြစ်ဖို့ဆိုတာအလားအလာအခုချိန်ထိတော့အတော်နည်းသေးတယ်လို့ကျွန်တော်ပြောလို့ရပါတယ်ရွေးကောက်ပွဲလုပ်မယ်ဆိုကျွန်တော်ရန်ကုန်နဲ့မန္တလေးမှာလုပ်မှာတခုတည်းမဟုတ်ဘူးလေတိုင်းသားနယ်တွေမှာလည်းကျွန်တော်တို့ကြည့်ရမှာတိုင်းသားနယ်တွေမှာကျွန်တော်တို့အခုအာဏာသိမ်းတဲ့အချိန်နဲ့စပြီးကြည့်မယ်ဆိုရင်မတည်ငြိမ်ဖြစ်တာတွေတိုက်ပွဲတွေကပိုပြီးများလာတာပဲကျွန်တော်တို့ရှိတယ်ပိုပြီးများလာတာကိုပဲကျွန်တော်တွေ့ရတယ်အပတိုင်းသားနယ်တွေမှာဆိုလေဒီ PDF တွေ NUG တွေကအဲ့မှာတခြားစစ်ကောင်စီကိုစန့်ကျင်နေတဲ့အဖွဲ့အစည်းတွေများစွာခိုလုံနေစေဖြစ်တာကိုလည်းကျွန်တော်တို့တွေ့ရတယ်ဆိုတော့ကျွန်တော်တို့ခုနမတည်မငြိမ်ဖြစ်တာကိုပဲပြန်ပြောမယ်ဆိုရင်ကျွန်တော်တို့မကြသေးခင်ရပဲကချင်မှာလေတက်ကနေဘုံကျဲပြီးတော့တပ်ဖြတ်မှုတွေကျူးလွန်ခဲ့တာကိုကျွန်တော်တွေ့ရတယ်။ချိန်ထဲမှာပဲစကိုင်းမှာတိုက်နေတဲ့အချိန်မှာပဲတအန်းနယ်မှာ TNL လှုပ်ရှားနယ်မြေကိုဝင်ပြီးတော့အလဲဝင်အောင်တိုက်ခတ်ဖို့သူတို့စ조사ခဲ့တယ်ပေါ့နော်။ဆိုတော့အဲ့မှာဆိုရင်တော့စကိုင်းနဲ့မတူတာဟိုမှာလက်နက်ရှိတဲ့သူကပြန်ပြီးခုခံတိုက်ခိုက်တဲ့အခါမှာသူတို့သွားတိုက်တဲ့စစ်တပ်ကစစ်ကောင်စီရဲ့တပ်တွေအတော်များများကြဆုံးသွားခဲ့တာကိုကျွန်တော်တွေ့ရတယ်ပေါ့နော်။ဆိုတော့ဒါကိုကြည့်မယ်ဆိုရင်အဲ့လိုမတည်မငြိမ်မှုတွေတိုက်ခိုက်မှုတွေကလည်းကျွန်တော်ထင်တယ်2023မှာပို့ပြီးတော့များလာနိုင်မယ်လို့ကျွန်တော်သုံးသပ်တယ်အဲ့ဒါဆိုရင်တော့ရွေးကောက်ပွဲဖြစ်ဖို့လမ်းကပို့ပြီးတော့နည်းသွားမယ်လို့ကျွန်တော်ထင်တယ်ဟုတ်ကဲ့ကိုယ်ဆိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်က